တင်တာခေါ်ပြမှာကျွမ်းကျင်အင်ဂျင်နီယာမရှိတဲ့ဝန်ကြီးဌာနများအနေနဲ့နိုင်ငံတော်သမ္မတရောပြည်သူ့အစိုးရအဖွဲ့ရုံးရဲ့တင်တာစီကံများလုံထုံးလုံနေများလိုင်းနာကျင့်သုံးရမယ်လုပ်ငန်းလမ်းညွှန်ချက်များနဲ့ညီဆောင်ရွက်လျက်ရှိကြောင်းမြို့သားစီမံကိန်းရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဝန်ကြီးဌာနဒုတိယဝန်ကြီးဒေါ်လေးလက်သိမ်းမှပြောကြားပါရယ်။ ကြကမီနယ်ကွာမြူနယ်မဲဆန္ဒနယ်မှာပြည်သူ့လွတ်တော်ကိုယ်စားလှယ်တအုပ်ရဲ့နိုင်ငံတော်မှာအစိုးရဌာနကလုပ်ငန်းများကိုဘယ်လိုပေါ်လစီနဲ့တင်တာစနစ်နဲ့ဆောင်ရွက်နေပါသလဲဆိုတဲ့မေးမြန်းမှုနဲ့ပတ်သက်ပြီးဇူလိုင်လ10ရက်နေ့ကပြုလုပ်တဲ့ပထမကျင်းပြည်သူ့လွတ်တော်စည်းဝေးမှာဒုတိယဝန်ကြီးဒေါ်လေးလက်သိန်းကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။အဆိုပါမေးခွန်းနဲ့ပတ်သက်ပြီး
ပြည်သူများနဲ့ပတ်သက်ပြီးတော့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 
ဒီနေ့ကတော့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 
ဒီကနေ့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